အခုနောက်ပိုင်းရွှေဝယ်တဲ့အခါကြလို့ရှိရင်ဘောက်ချာမှာပါလာတဲ့အရောဒွက်လက်ခကကိုယ့်ရဲ့အထင်နဲ့ဇာတူဖြစ်နေလို့အယမ်းစိတ်ပူနေတဲ့သူတွေရှိလားဒါဆိုလို့ရှိရင်စိုင်မာကတဲ့ကဒီတခွန်းလေးပဲမေးလိုက်ပါအမရေအခုချက်ချင်းလက်ငင်းကျမဒီပစ္စည်းကိုပြန်သွင်းမယ်ဆိုလို့ရှိရင်ဘယ်လောက်ရမလဲလို့မေးလိုက်ပါကိုပြန်ရမယ်ပမာဏဒီထက်ဝက်ကျိုးမနေဘူးဆိုလို့ရှိရင်သိကြတယ်ဆိုင်ကကိုညှိပေးထားပါတယ်ကို့အတွက်အဆင်ပြေအောင်လုပ်ပေးထားပါတယ်ဒါကြောင့်အရင်ကြီးစိတ်မပူပါနဲ့ကဲဟုတ်ပြီကျမကတော့အရန်စိတ်ပူတယ်ဒီလိုအရောဒလက်ခတွေအများကြီးမပေးချင်ဘူးဆိုရင်စဉ်းစားစရာတစ်ခုကဟောဒီလို 18K လေးကျိုးလေးတွေရှိတယ်ဒီ 18K ကျိုးလေးတွေဆိုလို့ရှိရင်9သိန်း8တောင်း6သိန်းစသဖြင့်ကနေစပြီးတော့ဆွဲကျိုးကိုဆွဲသည်ရောအပါဝစ်လို့ရတယ်ဒီဇိုင်းလေးတွေလည်းမျိုးစုံရှိတယ်ဒီမှာလူငယ်ဆန်ဆန်ဒီဇိုင်းလေးတွေ only me ကျိုးလေးတွေဒါမှမဟုတ်လို့ရှိရင်တခါတည်းဒီလိုကျိုးနဲ့ဆွဲသီးနဲ့เนาะစိုးနဲ့ဆွဲသီးနဲ့တီးသက်ဝစ်ချင်နဲ့ဆိုလို့ရှိရင်လည်းရတယ်ဒါမျိုးလေးတွေကိုရွေးချယ်ပြီးတော့ဝယ်ကြပါအယောင်အလဲ 10% 15% လောက်ဆိုလို့ရှိရင်တင့်တယ်ပေါ့နော်ပြီးရင်ဈေးတက်လာတဲ့အခါကျလို့ရှိရင်လည်းသူကညှိပြီးတော့ခါကြတော့အဲ့ဒီဈေးတန်းရအောင်ပြန်ပြီးတော့လုပ်ပေးတာဆိုတော့ခါကြတော့အရန်ကြီးစိတ်မပူကြပါနဲ့เนาะဒီလိုဘဟုတတတွေကိုအမြဲသိကျင်နေဆိုရင်เนาะအေးမြရဲ့ page လေးကိုအပေါင်းလေးနှိပ်ခဲ့ဖို့မမေ့နဲ့เนาะ